ကျမရေးဌာနရဲ့အေဗလာ16ရက်နေ့မနက်ပိုင်း3:00ထုတ်ပြန်ချက်ထဲမှာပါတဲ့ပိုးသွေးလူနာအူဟာနိုင်ငံသားတွားခဲ့တဲ့ခီးသွားရာဇဝင်လည်းမရှိပါဘူး။ပိုးသွေးလူနာတွေလည်းထိစပ်မှုမရှိဘဲနဲ့ပိုးသွေးခဲ့သူတူလည်းပါဝင်ခဲ့ပါတယ်။အဲ့ဒီကူးစက်ခံထားရတဲ့သူအမှတ် 85ဟာအသက်80ခုနှစ်အရွယ်အမျိုးသားတအုပ်ဖြစ်ပြီးတောင်တကုံမြို့နယ်ထဲမှာနေထိုင်တဲ့သူတွေဖြစ်ပါတယ်။လက်ရှိသူနေထိုင်နေတဲ့အိမ်မှာယောဂမပြန့်ပွားအောင်ကာကွယ်တားဆီးမှုလုံဆောင်နေတယ်ဆိုတဲ့အကြောင်းအရာနဲ့သူ့ရဲ့တွားလာမှုအခြေအနေတွေကိုအဲ့ဒီမြို့နယ်ကတိုင်းဒေသကြီးလွှတ်တော်ကိုယ်စားလှယ်ဦးညီညီကိုဆက်သွယ်မေးမြန်းကြည့်မှာဖြစ်ပါတယ်ခင်ဗျာ။ ကျမ်းမာရေးဌာနကထုတ်ပြန်တဲ့ဒီနေ့ကျွန်တော်တို့ရှစ်ဆန်ငါးကတောင်တကုံမြို့နယ်ကနေပြီးတော့ကျွန်တော်ဖြစ်တယ်ဆိုတော့ကျွန်တော်သိရှိရပါတယ်။တောင်တကုံမြို့နယ်အမှတ် 80ရပ်ကွက်ဇင်ယော်လမ်းမှာကျွန်တော်တို့ဖြစ်ပွားသွားပါတယ်။ဒီအသက် 89ခုနှစ်ရှိတဲ့ဒီအမျိုးသားတအုပ်အနေနဲ့ကဒီအဘအနေနဲ့ကလည်းပဲဒီကျမ်းမာရေးမကောင်းစဉ်ကာလမှာလည်းပဲဆေးခင်းပြထားတာမျိိုးတွေရှိတယ်ဆိုတာကိုကျွန်တော်တို့စုံစမ်းသိရှိရပြီးတော့ဒီအဖိုးဒီအဘကိုလည်းပဲသူ့ရဲ့ဒီသာသမီတွေရနေပြီးတော့လာရောက်ပြီးတော့ ကျမ်းမာရေးဆော့ရှော့မှုအနေနဲ့လာပြီးတော့ဒီဆော့ရှော့မှုပေးသားတယ်ဆိုတဲ့အကြောင်းနဲ့ကျွန်တော်တို့သိရတာဖြစ်တဲ့အတွက်အခုဆိုရင်တော့သူနဲ့ဒီနီးစက်တဲ့ထိစက်တဲ့ ကိုလည်းပဲဒီသက်ဆိုင်ရာဒီတိုင်းကျမ်းမာရေးရဲ့အစီအစဉ်မှုနဲ့ကွာရတင်းထားရှိနိုင်စေဖို့အတွက်ကိုလည်းပဲကျွန်တော်တို့အချိန်နဲ့တပြေးညီကျွန်တော်ဆောင်ရွက်နေပါပြီဗျာ။ဟုတ်ကဲ့ဟုတ်ကဲ့ကိုအဲ့တော့ဒီကိုလာနံပါတ် 89ပါဆန်မှာသူ့ရဲ့အရင်လိုက်ကြည့်တဲ့ဟာကိုလည်းပဲလက်ရှိကျွန်တော်စုံစမ်းသိရတော့ဆိုရင်လည်းပဲဟိုတားဖြစ်သူစီကနေပြီးတော့လည်းပဲကူးတယ်ဆိုတာမျိုးလည်းကျွန်တော်တို့သိထားရတယ်ဗျ။ဒါပေမဲ့ဒါတို့အဆင့်ဆင့်တော့ဒီကျန်းမာရေးဌာနကနေပြီးတော့ဒါကိုလည်းပဲရေးပေါ်ကျွန်တော်ထုတ်ပြန်ပြီးကိုလိုအပ်တယ်ဆိုတဲ့ဟာကိုလည်းပဲကျွန်တော်တို့လေးလေးသာသာပြောကြားလိုပါတယ်ဗျ။အကုန်လုံးက
account on cover tension nine of the general senior song on the Wabi. ပြီးတော့ဒီစေတပ်ပြတဲ့စေကန်းကိုလည်းပဲမြို့နယ်ကိုဗစ်ကော်မတီရဲ့အတွင်းမူလည်းဖြစ်တဲ့ဒီအမ်အိုအူဆောင်ပြီးတော့ဒါကိုလည်းပဲဟိုဆက်ပြီးတော့ကျွန်တော်တို့ထိချုပ်ကာကွယ်နိုင်အတွက်ကိုလည်းပဲကျွန်တော်တို့ဆောင်ရွက်နေပါပြီဗျာဟုတ်ကဲ့ဟုတ်ကဲ့တာဖြစ်သူစီကကိုဆက်နိုင်ခြင်းများတယ်ဆိုတော့ဆရာဆရာတို့ဘယ်လိုမျိုးသိရှိထားခဲ့တာလဲအဲ့ဒီတာနဲ့တာရဲ့တွားလာလှူရှားမ
ရှိလဲဗျာသတင်းထုတ်ပြန်မှုအပိုင်းမှာပါလလုံးစေတော့ကျမရေးဌာနအနေနဲ့ကတော့ဒီယာသမင်တွေလည်းသူတို့ကျွန်တော်တို့လိုပဲအစစ်စစ်စုံစမ်းနေတဲ့သဘောမှာကျွန်တော်တို့ရှိပါတယ်ဗျာအခုလာမယ့်ညနေလောက်ကျရင်တော့တော့ထုတ်ပြန်ပေးသွားလိမ့်မယ်လို့တော့ကျွန်တော်ပြောချင်ပါတယ်ဗျာကျမရေးဌာနထုတ်ပြန်တဲ့ဟာကတော့ကျွန်တော်တို့မြို့နယ်ကိုဗစ်ကော်မတီနဲ့ဟိုချိတ်ဆက်ပြီးတော့ဆောင်ရွက်တာဖြစ်တဲ့အတွက်ညနေမှာထုတ်ပြန်လာမယ့်သတင်းရတော့ပို့ပြီးတော့ကျွန်တော်တို့တိကျမှုရှိတယ်ဆိုတဲ့ဟာတော့ကျွန်တော်တို့ပြောချင်ပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့အခုအချိန်မှာတော့ဒီ contact person တွေကိုကျွန်တော်တို့လိုက်နေတယ်ဆိုတဲ့အပေါ်မှာတော့ဒါကျွန်တော်တို့ကဒါရေဘူးရခြုံငုံပြီးတော့သတင်းကိုဒါအချိန်နဲ့တပင်းကြီးတာကျွန်တော်ပြောပြခြင်းပဲဖြစ်ပါတယ်အဲ့တော့ तू ဟာ तू ဒီဘယ် case ကနေပြီးတော့ဟိုစင်ပွားကူးလာလဲဆိုတဲ့ဟာတွေကလည်းပဲဒါကျမ်းမာရေးဌာနကတော့ဒါပို့ပြီးတော့တိကျသိကြမယ်ဆိုတော့ပြောခြင်းပါတယ်ဗျာအခုလည်းပဲကျွန်တော်တို့ဟိုလူမျိုးဝင်ကြီးနဲ့လည်းပဲဒါတော့ကျွန်တော်ချိတ်ဆက်ပြီးတော့ဆောင်ရွက်နေတယ်လို့တိုင်းကျမ်းမာရေးဥစ္စာနဲ့ကျွန်တော်ချိတ်ဆက်ပြီးတော့ဆောင်ရွက်နေပါတယ်ကျွန်တော်တို့ covid comedy ကလည်းပဲမြို့နယ်မှာရေးပေါ်စီမင်းခေါ်ပြီးတော့ဥဆောင်သာရှိတဲ့ကိစ္စတွေကိုလည်းပဲကျွန်တော်တို့တော့ဆောင်ရွက်နေပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့တားဖြစ်သူစီကကူးစက်နိုင်ခြင်းများတယ်ဆိုတာကလေဘယ်လိုအချက်လက်မျိုးကိုအခြေခံထားတဲ့အကိုအဲဒါတော့ကျွန်တော်တို့ covid comedy မှာကျွန်တော်မီတီနေလုပ်ရင်းထဲမှာအဲ့လိုမျိုးဟိုတားဖြစ်သူကတော့ဒါပျံလုတ်တယ်ပေါ့နော်အဲအဲ့ရနေပြီးတော့တဆင့်လဲဖြစ်လာနိုင်တယ်ဆိုတဲ့သဘောမျိုးကိုရေကူးရအနေနဲ့ကျွန်တော်တို့ဆွေးနွေးရင်းထဲမှာကျွန်တော်သိရတာပါဗျာဒါကြောင့်မို့
ये वो याने साइनो दी तसाइन या ताइजा माई ठाना ने भी तू ये जांच में होला भी तो टीवी दिखाने ने तो भी बेनाई में सुनो बोबी तो कौन है सुरे हाउ तो चलो जोजे माले भी तो वाले भी दरिये टीजा जेम्बे को चलो लोजे ने बारे भी मैंने चादी जेने बारे भी तो वो चलो अगु लशी चलो सुनी रे सुरे हाँ ये वो या ससाइन में शिवा रे टीजा लो चलो मजा वाओ ဒီနေ့ကတော့ပြန်နိုင်ဖို့ဆိုရင်တော့ကျွန်တော်ကိုဗစ်ကော်မတီကတင်ပို့တဲ့ရပိုးတွေနဲ့အတူတူအရင်ကနေကျမရေးဌာနနဲ့တခြားသောတက်ဆိုင်ရာဌာနတွေကနေပြီးတော့အားလုံးကျွန်တော်ချိတ်ဆက်ပြီးတော့ရလာတဲ့တရင်ကတော့ပို့ပြီးတော့တိကျတေးကြရဲဆိုတော့ကျွန်တော်ပြောချင်ပါတယ်ဗျ။အစိုးရနေပြီးတော့တရင်အချက်လက်ကိုတိတိကျကျမှန်မှန်ကန်ကန်မြန်မြန်ဆန်ဆန်မထုတ်ပြန်တဲ့အတွက်ကြောင့်မလို့အခုလက်ရှ
ဟိုကျွန်တော်တို့ဒေါက်တာအောင်ချနိုင်တယ်ဒီလိုတော့ချနိုင်တာဟာလည်းပဲလာလူမယင်းဝင်ကြီးနဲ့အတူတူတိုင်းကျမ်းမာရေးဌာနရဲ့ကျွန်တော်တို့အားလုံးပေါင်းစည်း 你调皮皮说，哎，你要也，那家伙，家伙说的哈，那个，就是说，吃青的呗，就是说，没伢难过，那从来来，走路没有啵，都是路那地上开的嘞，别人要多开的嘞，哎，俺们没有伢皮说，哎，多开的人要，特别就那送餐伢的，啊，都打皮都啊，别个说多开的，都他们伢别个多开的嘞，说的，啊，新鲜到送餐目的，六万多皮的多，哦，就那那个咯，那，你那老说的咯，你这人也没也开嘛，没话咯，货币咯，俺刚提价没说到，就那标准话了呗。皮都的也所有目前的呀，哦，不露西吧，对了，看下。 ဒီသူတွေရဲ့စိုးရိမ်မှုအခြေအနေကတော့တလောက်ထိကျွန်တော်တို့မြင့်တက်မှုတော့မရှိပါဘူး။ဟိုကျွန်တော်တို့တောင်ကုန်မြို့နယ်အနေနဲ့ကအတွင်းလန်းလေးတွေထဲမှာသွားခြင်းလာခြင်းရှိတဲ့စုပေမဲ့လည်းပဲအရင်အကြောင်းဖြစ်လာပြီဆိုရင်တော့အားလုံးကတစ်ချိန်တည်းတစ်ပြိုင်တည်းမှာပဲစုစည်းမှုရှိတာတော့ကျွန်တော်တို့တွေ့ရပါတယ်ဗျ။အခုကျွန်တော်တို့ဖြစ်ပြီဆိုတဲ့အခါမှာတိလိုက်တဲ့အခါမှာအနာဝင်ခြင်းမှ
ဆိုတော့ဆက်လက်ဆောင်တော့ဖြစ်တဲ့အတွက်ကျွန်တော်တို့ဒီဖုန်းဆက်လာတဲ့အကြောင်းအရာတိုင်းတာတွေမှာတော့အရင်ကြီးကရောပေါ့နော်စိုးရိမ်ထိတ်လန့်တယ်ဆိုတော့ဘုံကရမျိုးမှုပဲနဲ့အကျုံတင်ကာကွယ်ပြင်ဆင်မယ်ဆိုတော့အကြံပြုမှုတွေကိုဒါကျွန်တော်အများဆုံးကြားရပါတယ်ဗျာဟုတ်ကဲ့အဲ့တော့အခုကုဆက်ခံရတဲ့ဒီတောင်တုံကပို့သွေးရှိတဲ့သူနံပါတ်82ကဒီပင်စင်သွားပြီးတော့ထုတ်ခဲ့တဲ့ ကိစ္စရှိခဲ့ဘူးလေဆိုပြီးတော့တည်ထားပါတယ်ကိုအဲ့ဒီကိစ္စကမှန်ကန်မှုရှိလားဗျသူဒီပင်စင်သွားထုတ်ခဲ့တဲ့သူတရားဟုတ်ပါသလားခင်ဗျအဲ့လိုတော့ကျွန်တော်တို့မကြားသေးဘူးဗျဟိုပင်စင်ထုတ်တယ်ဆိုတော့ကျွန်တော်မကြားသေးဘူးအခုတော့မှဟိုဘာကြောင့်လို့ဆိုလို့လူတယောက်ကကျွန်တော်တို့ကိုယ်တိုင်တော်မှနော်ဟိုသွားချင်းလာချင်းနေဆိုတဲ့ပုံမှာကျွန်တော်တော်ကြီးကိုကြောင်ပြန်စင်းသားရပါတယ်ဒါပေ
ပေါ့နော်အဲ့တော့ကို့အနေနဲ့တော့မှစုံစမ်းမှုအတွက်ကိုကျွန်တော်အနေငယ်ခက်ခဲရှိတဲ့အခါမှာဒီအခုဖြစ်သွားတဲ့ case 85အနေနဲ့ကလည်းပဲသူ့ရာဇဝင်ကိုကျွန်တော်တို့လိုက်တယ်ဆိုတဲ့အခါမှာတော့အနေငယ်အခက်ခဲလေးတော့ကျွန်တော်တို့ရှိနိုင်ပါတယ်ဘာလို့လဲဆိုတော့သိပြီဆိုရင်ကျွန်တော်တို့ quality ထားရှိရတော့မှာလေနော်ဟုတ်ပါတယ်ခင်ဗျာအဲ့လိုဆိုတော့ဒါကိုကျွန်တော်တိတိကျကျလေးကိုကျွန်တော်တို့စီစစ်ပြီးတော့ကျွန်တော်တို့လိုက်နေပါတယ်ဒီညနေမှာဆိုတော့တရင်အပြည့်စုံကိုကျွန်တော်တို့ထုတ်ပြန်ပေးဖို့အတွက်ကိုလည်းပဲကျွန်တော်စူးစမ်းမျှော်လင့်ထားပါတယ်အခုအဲ့ case number 85အမှတ်လူနာအမှတ် 85ကဘာလောက်ကန်လောက်ပါတယ်ခင်ဗျာအစိုးရဝင်နေဟုတ်လားအငိမ့်စားလားဘယ်လိုအလောက်ကန်မျိုးလောက်ကန်ပါတယ်ခင်ဗျာကျွန်တော်တို့အသက်89နှစ်ဆိုတော့ဟိုမိခိုပေါ့ဗျာပြောရရင်တော့တော့အငိမ့်စားလည်းပဲကအစိုးရဝင်နေဖြစ်ခဲ့ဘူးလားခင်ဗျာအဲအဲ့လိုတော့ကျွန်တော်တို့တေချာကျွန်တော်မသိရသေးဘူးဗျာဟုတ်ကဲ့ဗျာဟုတ်ကဲ့ဟုတ်ကဲ့ဟုတ်အဲ့တော့ဒီရက်ွက်တချို့မှာလော်ဒောင်းချမဲ့အနေထားမျိုးရှိတယ်ဆိုတော့ဒီလော်ဒောင်းချလိုက်တဲ့ area ထဲမှာရှိနေတဲ့ပြည်သူတွေရဲ့စားရေးတောက်ရေးအခြေအနေဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ရောအခုတို့ COVID committee အနေကနေပြီးတော့ဘာတွေဆောင်ရွက်ပေးဖို့ရှိမလဲခင်ဗျအဲဒါလည်းပဲကျွန်တော်တို့ဒါအကောင်းဆုံးသောမိကွန်းတစ်ခုပါပဲဗျာကျွန်တော်လည်းပဲကျွန်တော်ရဲ့စာမျက်နှာမှာကျွန်တော်ရေးထားပါတယ်တောင်တကုံ MS18 ရက်ွက်ဇင်ညွန်လမ်းကိုကျွန်တော်တို့လော်ဒောင်းချလိုက်ပြီဆိုတဲ့အကြောင်းလော်ဒောင်းချခြင်းနဲ့ဒီကိစ္စမှာပဲပုံသက်ဆေးတွေလည်းကျွန်တော်ဖြန့်ပြီးပြီဆိုတဲ့အကြောင်းပြည်သက်ဆိုင်ရာအင်သားတွေနဲ့တော့ contact person တွေကိုလည်းပဲအမြဲတမ်းကျွန်တော်တို့ဆုံးသတ်ဖို့ပြီးတော့ quarantine ထားရှိတဲ့အရာတွေကိုစူးစမ်းဆောင်ရွက်နေပြီဆိုတဲ့အကြောင်း။ဟောပြီးတဲ့အခါမှာအဲ့လမ်းထဲမှာလော်ဒောင်းချလိုက်တဲ့လမ်းထုလမ်းသားတွေအနေနဲ့စောင့်ရနေရအခက်အခဲရှိခဲ့မယ်ဆိုရင်လည်းပဲကျွန်တော် COVID committee အနေနဲ့ကသက်ဆိုင်ရာအုပ်ချုပ်ရေးရာဆိုင်တွေနဲ့ချိတ်ဆက်ပြီးတော့စောင့်ရနေရအခက်အခဲတွေကိုကျွန်တော်ကူညီချိန်ရှင်းပေးနိုင်ဖို့အတွက်ကိုလည်းပဲကျွန်တော်ဆောင်ရွက်ထားပါရဆိုတဲ့အကြောင်းကိုလည်းပဲကျွန်တော်တင်လာတာဖြစ်တဲ့အတွက်
ကျွန်တော်တို့စီစဉ်ဆောင်ရွက်နေပြီးတော့ပဲကျွန်တော်တို့ဒါကိုဥဆောင်ဆောင်ရွက်ပြီးတော့သက်ဆိုင်ရာအုပ်ချုပ်ရေးအစဉ်အဆက်နဲ့ချိတ်ဆက်ပြီးတော့ကုညီပေးဖို့လို့ကျွန်တော်စနစ်ပြင်ဆင်ထားပါတယ်ဆိုတာပဲကျွန်တော်ပြောချင်ပါတယ်ဗျ။ ဟုတ်ကဲ့ပါအကိုကြီးအခုလိုမျိုးဒီကိစ္စနဲ့ပတ်သက်ပြီးတော့ပြည်စုံပြောဆိုပေးတာအကိုကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ကျွန်တော်လည်းပဲကျေးဇူးတင်ပါတယ်ဗျာ။ဟုတ်ကဲ့ပါဟုတ်ကဲ့။ဟုတ်ကဲ့ပါဒါတော့တောင်တကုန်းမြို့နယ်မှာ COVID-19ရောဂါပိုးတွေ့ရှိသူအုပ်ရဲ့အခြေအနေနဲ့ပတ်သက်ပြီးတော့အဲ့ဒီမြို့နယ်မှာရှိနေတဲ့တိုင်းဒေသကြီးလှုပ်တော်ကိုယ်စားလှယ်ဦးညီညီကိုဆက်သွယ်မေးမြန်းခဲ့တာဖြစ်ပါတယ်ခင်ဗျာ။ဆက်လက်ပြီးတော့သတင်းတွေကိုတင်ဆက်ပေးပါဦးမယ်ခင်ဗျာ။